တနည်းရတော့ဒွန်ဝိုင်းဒွန်ဝိုင်းအောင်စုတက်ကိုကမင်းကလေးဒါပေမဲ့ခင်တာတော့ခင်ကမစီတော့မေးတယ်ဒါပေမဲ့အခုကြာတော့ပါကတူကပါရတော့မဖြစ်နေပါဘူး6တန်းမှာထမိန်မြဘုတ်ခါကျွန်တော်ဘောင်းမီတူနေပဲကျောင်းသွားလဲအဖြူနဲ့ဆင်းကိုဘောင်းမီတူနေပဲဝတ်တော့ဝတ်တော့နောက်ပိုင်းကျတော့ဟိုအတန်းနဲ့ကြီးလာတော့အတန်းနဲ့ကြီးလာတော့မရတော့တာမရတော့ဒါပေမဲ့အဲ့ဒါကြီးရတယ်သူကထမိန်ဝင်းလေထမိန်မနိုင်ပြည့်ကြကြအဲ့လိုမျိုးအရင်ကြီးကကျောင်းမာတွေကသူကအဲ့လိုမျိုးပြောကျောင်းမာတော့ကသူ့လိုပဲအဲ့လိုသုံးမိုင်းရှိရဲ့အဲ့လိုမျိုးအဲ့လိုသူသုံးမိုင်းနဲ့ပဲပေါင်းတာအဲ့လိုဒါပေမဲ့ကိုနဲ့ရောအရင်အဆင်ပြေတယ်အခုလိုဖြစ်တယ်ကျောင်းမာဆိုရင်အဲ့လိုထမိန်ခွင်းတိုင်းမျိုးစော့ကြအဲ့လိုစော့စော့ကြပါတော့နော်ပြီးရင်ဆရာဆာမင်းမယ်ဆိုရင်အိမ်နာလည်းသွားတယ်အဲ့လိုတွေပေါ့နော်ကျောင်းကကျတော့ save bus ကြီးမှာပိုင်းပိုင်းကျောင်းရောက်တယ်ကျွန်တော်တို့ကဒရန်နဲ့ကျွန်တော်တို့ကအရန်ကစားတာအခန်းထဲမှာဆိုရင်ကျောင်းတယ် state တော့တာမွေနှစ်ဟုတ်လားတာမွေနှစ်မှာအဲ့လိုမျိုးကျွန်တော်တို့ထိုင်တော်မှအဲ့လိုမျိုးရှေ့ဒရန်နောက်ဒရန်ထိုင်တာကျွန်တော်တို့နှစ်တန်းကျန်တဲ့အတန်းတွေအရလို့ပြောင်းပြောင်းပြီးထိုင်ကြတာ rotate လဲကြကျွန်တော်တို့နှစ်တန်းမလှည့်ဘူးအဲ့လိုမျိုးနော်ဟိုစာသင်ချိန်မှာအဲ့လိုမျိုးထမင်းတွေကိုးစားတာတော့ကျွန်တော်တို့အရန်အကျင့်တူတယ်ငယ်တည်းကလေအဲ့အဲ့လိုမျိုးလေးတော့ရှိရပါဘောအဲ6တန်းကျတော့ကမစီရမ်းမိရဲ့အဲ့လိုလေးမောင်းကြောက်လို့လဲဆိုပျော်ပျော်နေတတ်တယ်အဲ့လိုမျိုးအဲ့လိုပေါ့နော်ပေါကီယာရေပြောမယ်တကယ်ချင်းနေမဖြစ်တဲ့ညာစမယ်နောက်မယ်ဆိုတော့ဖန်းန်းပြောရင်ခုဆိုလဲရင်ကိုယ့်ရဲ့ career မှာဘယ်လိုလဲဆိုတော့တယောက်နဲ့တယောက်ကလေကမစီမမိရတူဆိုလို့ရှင်ဖွာဘူးပေါ့နော်အဲ့လိုဆိုပြောလို့ကိုယ်နဲ့အဲ့လိုလိုက်ပြောရဲဆိုမောင်ကြည့်ရတာအဲ့လိုအေးရပုံစံမျိုးထင်ရတာပေါ့ရမ်းခွေရဲ့အရမ်းခွေရအဲ့လိုမျိုးဆိုရှူတင်မှာဆိုလဲအခုဆိုလဲအခုအမရာမြတ်တော်စင်ပေါ့နော်သူနဲ့ဆိုလို့ရှင်လဲတော်တော်ခင်ပါခုနောက်ပိုင်းဆိုရဲအဲ့လိုတောက်လျှောက်ကိုဆက်တယ်မပြတ်အောင်သူနဲ့ဆိုလဲအဲ့လိုပဲအတခုခုဆိုရင်မစင်ညာဟဲ့တငယ်ချင်းပြောမဖြစ်တဲ့ညာဖြစ်တဲ့အဲ့လိုမျိုးလေအဲ့လိုပေါ့နော်တချို့တငယ်ချင်းတွေကခင်တာတော့ခင်တယ်ဒါပေမဲ့အဲ့လောက်ထိကမစီမမေ့ဘူးအဲ့လိုကိုကမစီမိတဲ့သူပဲဖွာတာကမစီမမေ့တဲ့သူဆိုရင်တိတ်မဖွာဘူးအဲ့လိုနေနာပါပဲဟိုအနီးကပ်ရှိတာပေါ့နော်ပိုင်းဆိုလဲအဲ့လိုပဲငွေတော့ကြတော့ဘယ်လိုပြောရမလဲတငယ်ရတဲ့သူဝိုင်းသူဝိုင်းအောင်စုတသက်ကိုကမင်းကလေးဒါပေမဲ့ခင်တာတော့ခင်ကမစီတော့မေ့တယ်ဒါပေမဲ့အခုကြာတော့ပါသူကပါရတော့ဖြစ်နေတာ6တန်းမှာထမိန်မြဘုတ်ခါကျွန်တော်ဘောင်းမီတူနေပဲကျောင်းသွားလဲအဖြူနဲ့ဆင်းကိုဘောင်းမီတူနေပဲဝတ်တော့ဝတ်တော့နောက်ပိုင်းကျတော့ဟိုအတန်းနဲ့ကြီးလာတော့အတန်းနဲ့ကြီးလာတော့မရတော့တာမရတော့ဒါပေမဲ့အဲ့ဒါကြီးရတယ်သူကထမိန်ဝင်းလေထမိန်မနိုင်ပြည့်ကြကြအဲ့လိုမျိုးအရင်ကြီးကကျောင်းမာတွေကသူကအဲ့လိုမျိုးပြောကျောင်းမာတော့ကသူ့လိုပဲအဲ့လိုသုံးမိုင်းရှိရဲ့အဲ့လိုမျိုးအဲ့လိုသူသုံးမိုင်းနဲ့ပဲပေါင်းတာအဲ့လိုဒါပေမဲ့ကိုနဲ့ရောအရင်အဆင်ပြေတယ်အခုလိုဖြစ်တယ်ကျောင်းမာတွေကအဲ့လိုမျိုးစော့ဘော်စော့ပက်အဲ့လိုမျိုးပေါ့နော်တခုတခုဆိုလို့ရှိရင်အဲ့လိုစော့ဘော်အရင်ဟိုလိုမျိုးကြီးတိုင်းစိုးတာတော့မဟုတ်ဘူးကလေးစိတ်တွေပေါ့နော်ကျောင်းမာဆိုရင်အဲ့လိုထမိန်ခွင်းတိုင်းမျိုးစော့ကြအဲ့လိုစော့စော့ကြပေါ့နော်ပြီးရင်เสียซ่าไม่เหมือนဆိုရင်အိမ်နာလဲသွားတယ်အဲ့လိုတွေပေါ့เนาะအဲ့လိုအမှတ်တရရအများကြီးပေါ့အများကြီးပဲចောင်းစင်းမီဆိုတာ ਨੇ ကျွန်တော်ကចောင်းអត់សោលុំមកទៅទ្រុយလိုက်ွားလိုက်ွားទីនេះလိုက်စားဒီချက်တဲ့ဟာကြီးစားပေါ့ပြီးရင်စော့ပေါ့အဲ့လိုမျိုးတွေစိတ်တော့စိတ်ចောင်းတော့တော့ပို့ဆုံးဆုံးနေ तू ကအရန်မိုက်တယ် तू ကတိတ်ចောင်းတော့လဲရှင်းပေါ့ तू ကចောင်းမှာကွတကယ်တော့ဘေမောင်းရဲ့ပစ္စည်းပစ္စည်းအရအမှန်တော့ तू နဲ့ကိုเนี่ย၄နှစ်กว่าတော်တော်မတော်တော်အဲ့လိုမျိုးလေးဟိုဘလာစီယာရေဆိုတဲ့ဆွဲဟုတ်တာပဲ။ဟုတ်ပါလေအလှကျင်တာ तू လှတာမြင်တော့သူ့လိုကိုကလှမလားဟောဒါပေမဲ့ကိုကအစံချောင်မလှဘူးဒါပေမဲ့အဲ့လိုပေါ့နော်ရှုပ်ဝတ်တာအမဟာရေ तू ပြောသလိုပေါ့ဖက်ရှင်ကတနေ့တမျိုးမရိုးစရာမရိုးစရာဘေမောင်းကကြတော့ तू က brand နေဈေးကြီးတဲ့ brand နေမဟုတ်ဘူးဈေးတင်တဲ့ brand နေကို तू ကတင်နေတော့ तू ဝတ်တတ်တယ်ကိုကကြတော့သူ့ဟာတွေလိုက်ထိုးထည့်ရအဲ့လိုအကုန်လေးဝတ်တယ်အာသူတို့ကချက်မိမိုက်နေရပဲဆိုအဲ့လိုပြို့တာလေနောက်ဆုံး၁၀နှစ်မှာဆိုလို့ရှင်အိတ်ကောပုံပျောက်သွားတာလေအဲ့လိုမျိုးကြောက်ပြို့ပြီးယူပါတော့အဲ့လိုမတရားရအများကြီးပဲငယ်ကဟုတ်ဒါတော့ပြောရအောင်ပိုင်ရတာ state ကြောင်းတော့ပို့တော့ပိုက်လာတယ်နော်ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အခုဆို तू နဲ့ကိုနဲ့ဆိုမျက်နှာအသားကြီးရအစားလေဟို तू ကအော်ဘယ်လိုပြောရမလဲယောက်ျားလေးလို့ဆိုတော့ညာလဲသူ့မျက်နှာဒီမှာနုဖတ်နေတာခုနကသူ့ကိုကြည့်နေငါတငယ်ချင်းချောလိုက်တာတကယ်တကယ်တငယ်ချင်းမှတ်တော့စကားပြောရငါ့ကိုဘာစားမလဲငါဒါမကြိုက်ဘူးအဲ့လို तू ကရမ်းဆော်နေကြရတော့ကြားလာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းမြင်လဲမြင်မိရဲ့အဲ့တငယ်ချင်းကလေပြီးတော့လေ तू ကစိတ်ထားလဲကောင်းတယ်အဲပြီးတော့ तू ကသူ့များပေါ်စိတ်ပုတ်စိတ်ယုံမရှိဘူးအဲ့တော့သူ့များကိုကူညီရဲ့အဲ့သူစိတ်ကရှင်းတယ်ပေါ့နော်အဲ့လိုဆိုသူ့မျက်နှာကြည့်ရတာအဲ့လို skin care ကောင်းလို့မကောင်းလို့ထက်လေသူ့ရဲ့စိတ်မှာသူ့မျက်နှာအကြည့်တက်ရှိရယ်အရင်ရင်ပင်တော်တော်လေးတိတ်ခန့်တဲ့မှာပါတယ်အသူနဲ့ကိုယ်နဲ့ပေါင်းလို့ရတယ်ကိုကကြတော့သိရမလားနည်းစက်ကျဲအဲသူကကြတော့အဲ့လိုတိတ်ခန့်တာဆိုတော့အတော်တခုဆိုတငယ်ချင်းပြီးတော့ဖျားတရားလည်းရမ်းလို့တယ်သူကလေအဲ့လိုမျိုးအပြစ်စိတ်ထားလည်းရမ်းကောင်းတယ်ဟိုမှာဆိုလို့ရှိရင်ညဘက်ဆိုရင်အဲ့လိုဟိုတမင်းနေပိုင်းစားပြီးသွားပြီပေါ့နော်ရှူတင်ကတမင်းဟင်းနေပိုင်းပို့သွားပြီကိုကမလုံလောက်ခေါက်ဆွဲပြုတ်တွေပါလေအဲ့လိုမျိုးစားကျင်နေဆိုရင်ပြုတ်ချင်အသွပြုတ်ပေးရဟုတ်ပါမလီသူကလုတ်ပေးရအဲ့လိုအဲ့လိုဘယ်လိုပြောရမလဲအနစ်နာလဲခံတယ်အဲ့လိုဒီရှူတင်မှာဆိုလို့ရှိရင်မောက်ဒီပေါ်ကပပမှာဆိုလို့ရှိရင်
ဒါပါတဲ့အတားတွေအများကြီးပဲပေါ့နော်ညီကောင်မောင်နှမတွေအဲ့ထဲမှာမှအဲ့လိုပေါ့အကုန်လုံးကတယောက်နဲ့တယောက်နဲ့မောင်နှမစိတ်ဓာတ်တွေကူညီရိုင်းမြင့်ကြရဟိုမားကြတော့ဟိုတချို့တွေသူကြတော့သူ plus 1မပါရရှိရရှိရပုံမှာတယောက်နဲ့တယောက်ကူညီကြရရိုင်းပင်းကြရအဲ့လိုပေါ့နော်ဟိုတော်တော်အချိတ်ဆက်မိကြရမိသားစုတစ်ဖွဲ့လိုပဲအဲ့လိုတကယ်တော့အေးပြီပဲပြောပြီဆိုတော့တကယ်ပြောတာနော်အဲ့ဒါဟုတ်နော်အာမနာတက်ဘူးတော့တမောအာမနာကို तू ကတော့အာနာတူတော့မပြောရင်တော့မပြောဘူးပြောတယ်ပြောကျွန်တော်မပြောရင်တော့မပြောဘူးကျွန်တော်ကဟိုအတက်နိုင်ဆုံးကျွန်တော်အဆုံးဆုံးအထိတီးခံတယ်တောင်းတောင်းမပြောအရန်ကြီးဘလုံးမမရတော့ဘူးဆိုမှနောက်ဆုံးအဆင့်ရောက်မှကျွန်တော်ပြောတာတောင်းတောင်းဆိုကျွန်တော်တောင်းတောင်းမပြောဟိုအားလဲအားနာတယ်တခုဆိုကျွန်တော်ပြောမထွက်ဘူးတမောကတူလာရဲ့ချက်တူမကြောက်စိတ်ထဲရှိရင်ပြောလိုက်ပြီသူများစိတ်ဆိုးလားမဆိုးလားမသိဘူးအာပြီးတော့မှအဲ့လိုပြောတာစိတ်ကရှင်းသွားအဲ့လိုညုံဘယ်လိုပြောမလဲညုံမထားတက်ဘူးတော့ကြောက်တခုဆိုပွင့်လင်းပြောလိုက်တယ်ပြောပွားရင်သူစိတ်ထဲမှာတော့ဘာမှမရှိတော့တော့ကြောက်အဲ့လိုမျိုးပြတုံတောင်ဘယ်လိုပြောမလဲဟိုကိုတူပေါ့နော်ကိုဘယ်လိုပြောမလဲတချို့ကြတော့လေမြင်မှာပေါ့နော်တိခန့်နေဆိုရတယ်မဟုတ်ဘူးသူတို့စိတ်ရှုပ်မခံတာစိတ်ရှုပ်လာလို့ရှင်အဲ့လိုမျိုးဆိုမရတော့မျက်နာမှာအဲ့လိုမျိုးကြီးမပေါ်တယ်အဲ့တော့မကြိုက်ဘူးဆိုမကြိုက်ဘူးပဲအဲကြိုက်တယ်ဆိုကြိုက်တယ်ပဲအဲ तू ကထိန်းတာပေါ့နော်တကယ်ချင်းရဲ့အဲ့လိုမဟုတ်ဘူးဘာညာနဲ့ဆိုအကြောင်ပေါင်းလို့ရတယ်လို့ကိုရလေဟုတ်ဟုတ်ကဲ့ပါကဲဒီဘလုံးမပြရတဲ့စာဒီလိုကြည့်ပဲကစီးတက်တယ်လို့ရစင်တာ subscribe လုပ်ပါဦးဟုတ်အားလုံးပဲစိတ်ချမ်းသာခြင်းကိုကြမ်းမှခြင်းပေါင်းနဲ့ပြည့်စုံကြပါစေဒီလိုကကြီးသုံးပါမှလည်းကြော်လွားနိုင်ကြပါစေဟုတ်အသက်ရှူရန်ငွေဝင်ကြပါစေအဆဆရအစီအပြေကြပါစေလို့ဆုတောင်းပေးပါရှင်ကျေးဇူးပါကျေးဇူးပါ